ချင်ပြည်နယ်ဖားကန်ဒေသမှာတမရော်နဲ့ KIA PDF ပူးပေါင်းအဖွဲ့တို့ကြားဒီသမလ9ရက်နေ့ကစတင်ပြီးပြစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားခဲ့ကလူရန်နဲ့ချီထွက်ပြေးတင်းရှောင်နေရတယ်လို့ဒေသခံတွေစီကနေသိရပါဗျ။တမရော်ရဲ့စစ်ကြောင်းတစ်ခုဟာ KIA တရုတ်နယ်အခြေစိုက်တဲ့ဖားကန်ဒေသကန်စီကျေးရွာဘက်ကိုခြေတက်ခဲ့စဉ်ပြစ်ခတ်မှုတွေစတင်ဖြစ်ပွားခဲ့ခြင်းဖြစ်တယ်လို့ဒေသခံတွေကပြောပြပါဗျ။9ရက်နေ့ကတည်းကလက်နက်ကြီးမော်တာကြီးနဲ့ပြစ်တာတွေရှိတယ်မော်ဘုံအနောက်ဘက်တောင်ကျောမှာတော့လက်နက်ငယ်တွေပစ်ကြတယ်မော်ဘုံနဲ့စံခါဘက်ကလူတွေပြေးရတာပေါ့ရွာနီးပတ်ဝန်းကျင်မှာလက်နက်ကြီးတွေကြတယ်ရွာသားတွေကဖုန်ကြီးကျောင်းတွေနဲ့ဖះကျောင်းတွေကိုပြေးရတယ်လက်နက်တန်တွေကြောင့်တညာလုံးလည်းမအိပ်ရဘူးတိုက်ပွဲကဒီဇင်ဘာလ9ရက်နေ့မှာတော့ငြိမ်နေတယ်တပ်မတော်စစ်ကြောင်းကကန်စီဘက်ကိုဦးတည်ပြီးတောင်းနေတော့ပြစ်ခတ်မှုတွေကထပ်ပြီးဖြစ်လာနိုင်တဲ့သဘောပဲလို့ဒေသခံအုပ်ကပြောပါတယ်ဖားကန်ဒေသတောင်ကျန်စိတ်မှုအုပ်စုကျေးရွာတွေဘက်မှာနွေမာလာ3ရက်နေ့ကစတင်ပြီးတက်မရော်နဲ့ KNPDF ပူးပေါင်းအဖွဲ့တို့အကြားပစ်ခတ်မှုတွေတလာနီးပါးကြာဖြစ်ပွားခဲ့ပြီးအရသားတွေထပ်ပြေးတိမ်းရှောင်နေရတာထိခိုက်တိုက်စုံတာတွေရှိနေပါတယ်။နွေမာလာ3ရက်နေ့ကစတင်ပြီးဖာကန်မြို့ပေါ်နဲ့မြို့ရဲ့အနီးကျေးရွာတွေမှာမိုင်းပေါက်ကွဲမှုတွေလက်နက်ကြီးပစ်ခတ်မှုတွေနဲ့လက်နက်ငယ်ပစ်ခတ်မှုတွေလည်းဖြစ်ပွားနေတယ်လို့ဒေသခံတွေကဆိုပါတယ်။